ဟံပြရတဲ့EMBA အနေနဲ့ industrial program ကိုစရတဲ့ဆင်းသက်ကြစီစဉ်ဆောင်ရွက်ခဲ့ပါတယ်အဲ့ဒီလိုစီစဉ်ဆောင်ရွက်တဲ့နေရာမှာ industry ရဲ့ practice ကျောင်းသားတွေအပြည့်အဝရဖို့ရဲ့နောက် industry မှာသုံးတဲ့ equipment တွေ device တွေကသိများတယ်အဲ့ဒီများတဲ့ devices တွေကိုအကျွမ်းတဝင်ရှိဖို့ရဲ့ ဒီကျင့်တင်ကြပြတာဖြစ်တဲ့အတွက်ကျောင်းသားတွေအတွက်အမြဲတမ်းကြိုးရှိတယ်လို့မြင်ပါတယ်။ပြင်ညာရဲ့တခုကိုလေ့လာတဲ့အချိန်မှာဆိုလို့ရှိရင်စာအတွက်ရေးပဲလေ့လာနေတာထက်စာအတွက်နဲ့လက်တွေ့ပူးပေါင်းပြီးလေ့လာလိုက်ရင်ပိုပြီးတော့နားလည်သဘောပေါက်လွယ်ပါတယ်။အဲ့ဒီအတွက်ညီမတို့မှာလိုအပ်တဲ့လက်တွေ့ရဲ့ဗဟုသုတနဲ့အတွေ့အကြုံတွေကိုကုမ္ပဏီကနေပေးစမ်းတဲ့အခါမှာညီမတို့လေ့
Yotomi, Petroleum Engineer Riva, to the war, Swan Song Jara, Triavare, Ero, Total Lare, Nitaya, Nemabi Pinayis and Nemale, Windy Uninele, Yotomi, Petroleum Engineer Rio, Motor Lara, Triavare, Erane, a two-way, MBRA EMB Ninele, Industrial Program, Kore Kama, Yotomi, Petroleum Engineer Riule, Letwe, Industrial Nebema, Legend, Pusu, Putong, Bivare. MBIEMB in the internship program, 2009 ma, the young tech doa, the geology student, master student, Lia, General Sabio, Lakana, General Sating Evare. So, internship program, Ashia, and Mia General Ruti, young technology, the university, YDU, Changa, you know, second year student, Changa, your academy, Mamma, been an industry training, which you know, Pimes, which you channel, you know, internship program, Sang Evare. လိုအပ်တဲ့တင်ထောက်ပြီးပစ္စည်းတွေကိုMBIEMB အနေနဲ့ရန်ကုန်တက်နိုလော်ဂျီကယ်ယူနီဗာစီတီကိုကျွန်တော်တို့ထောက်ပံ့ပေးနေတာရှိသလိုအဲဒီအကြောင်းသားတွေကိုဒီ အခုညီပေးခဲ့တဲ့အပြင်ကျွန်တော်တို့သူတို့ရဲ့ဖိုင်နယ်ယီယာသီးစစ်မှာအစ်စတာနယ်အစ်ဂျာမန်နာအနေနဲ့ကျွန်တော်တို့သွားပြီးတော့အထိုင်ပေးရတာရှိပါတယ်ဆိုတော့ဒီလိုလို့ရှင်ဒီကရည်ရွယ်ချက်ကတော့သူတို့လုပ်ငန်းဝင်တဲ့ဝင်တဲ့ခါကျရင်ဒီမာတီဒစ်စပလီနရီတင်းအပရိုးချ်လို့ပုံစံမျိုးနဲ့ရည်နာတဲ့သဘောတူရှောက်ပွေးလုပ်ငန်းတွေမှာအားလုံးတပ်ပေါင်းစုံကနေပြီးတော့တင်ထောက်ဖို့ပစ္စည်း
internship program เนาะညီမတို့ဇင်းနေရဲ့အချိန်အတွင်းမှာပဲညီမတို့ဒီမြန်မာတိုင်းမှာเนาะအတွက်တည်ငေါ့တစ်ခုကြားလိုက်ရပါတယ်အဲ့ဒါကတော့ဒီဘောเนาะကဲလုံးလောက်ွယ်အေးစစ်ဘောမှာဆိုလို့ရှိရင်ဒီအလွန်တကြီးမှားလာတဲ့ဘောเนาะဒီသဘာဝတန်ခွေရှာဖွေပြရှိမှုကိုအကြောင်းပဲဖြစ်ပါတယ်ဒီ NBR ရဲ့ကုမ္ပဏီစာအရင်ကဘယ်ခုံယူဝမ်းမြောက်မိပါတယ်ညီမရင်းနှီးနဲ့ပတ်သက်ပြီးတော့မှာကဲလုံးမှာရင်းနှီးလောက်ွယ်တွေအများကြီးထပ်ပြီးတော့တွေ့ဖို့မျှော်လင့်မိပါတယ် အဲ့လိုတွေ့လာနိုင်မယ်ဆိုလို့ရှိရင်ပြည်တွင်းအလောက်ကန်ခွင့်လန်းတဲ့အများကြီးရလာမယ်နိုင်ငံခြားဝင်ငွေတွေလည်းအများကြီးရရှိလာနိုင်မယ်လို့မျှော်လင့်မိပါတယ်